อันนี้เนี่ยจะเนาะ unified controller เต็มมั้ยพี่တော့ကျွန်တော်တို့ captive board เนี่ย user တွေပျောက်ချင်းစီကိုကျွန်တော် hotel တွေပေါ့เนาะ hotel တွေမှာဆိုရင်အဲဘာလုပ်ကလေးဆိုရင် bandwidth control လုပ်မယ်ဒါမှမဟုတ်ရင်ကျွန်တော်တို့ data usage ကို control လုပ်တာလေးပြမယ်ပေါ့เนาะပြီးတော့ဒါကကျွန်တော် hotel နောက်တစ်ခါရုံးနေမှာ gas တွေနဲ့လည်းကျွန်တော်တို့သုံးလို့ရအဲ့ဒါသူ့ရဲ့ controller ထဲမှာပဲ unified controller မှာပါတယ် function ကိုပဲကျွန်တော်သုံးမယ်အဲ့တော့ additional အနေနဲ့ကျွန်တော်တို့ကဒီ micro disk switch တွေ PSN တွေသုံးเสียရမလို့ဥမာကျွန်တော်တို့ဒီမှာဆိုရင် internet ရှိမယ်ပေါ့ဗျာအဲဒါ internet ကနေပြီးကျွန်တော်တို့ဒီ audio တို့ဘာတို့ကသူတို့ရဲ့ဒီ FTTH gateway ဖြစ်တဲ့ဟို router လေးလာချပေးမယ်အဲ့မှာဆိုရင်တော့ wifi ဒီမှာတော်တော်များများတော့ wifi ပါတယ် wifi နဲ့ချက်အဲ့မှာတော့ internet အဲ network port 4 5ပို့ပါမယ်အဲ4ပို့ပါရင်ကျွန်တော်တို့က AP 4လုံးကိုကျွန်တော်ကောက်ချိန်လိုက်လို့ရတယ်အဲ့အဲ့ကောင်ကဘာလို့ DHCP ချက်ထားပြီးသားပြီးရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့ laptop မှာတို့မဟုတ်ကျွန်တော်တို့ရဲ့ laptop မှာလည်းတင်လို့ရတယ် Mac OS မှာလည်းတင်လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော် cloud key ပေါ့အဲ့ဒီတုံးနေရာမှာကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင် controller software ရောဒီ unified controller software ကိုတင်လို့ရတယ်အဲ့တော့ unified controller software ကဘာနဲ့သဘောတရားတူလဲ software defined network နဲ့သဘောတရားတူတယ်အဲ့ဒီ controller တွေကပဲကျွန်တော်တို့ unified နဲ့ပတ်သက်တဲ့ device တွေမှာမများကိုကျွန်တော်တို့က manage configuration လုပ်လို့ရတယ် manage တွေလုပ်လို့ရတယ်အဲ့ဒါကကျွန်တော် local တွေမဟုတ်ဘူးတခြား different site တွေကိုပါလှမ်းလို့လုပ်ရတယ်ပေါ့နော်အဲ့တော့အဲ့ဒီမှာဆိုရင်ကျွန်တော်တို့က additional အနေနဲ့ဘာမှမလိုဘူးကျွန်တော်တို့ရဲ့ဒီ internet service provider လာချပေးတဲ့ router မှာပဲကျွန်တော်တို့ပို့လေးပို့ရှိရင်လေးအခန်းလေးဒီမှာတော့ကျွန်တော်3 3ဓာတ်လို့ပဲပြထားတာအခန်းလေးဓာတ်ကိုတစ်ခါတစ်ထပ်ကို AP တစ်ခုတစ်ခုတစ်ထပ် AP တစ်ခုတန်းပြီးကျွန်တော်တို့ရဲ့အဲ့ဒီအဲသူတို့ ISP လာချပေးတဲ့ router မှာတန်းထိုးလိုက်ရောပဲတန်းထိုးလိုက်ရင်အဲ့ router DHCP ချထားပေးပြီးသားအဲ့တော့ DHCP နဲ့တန်းပြီးကျွန်တော်တို့ရဲ့ဒီ AP တွေက IP တွေကျသွားလိုက်မယ်အဲ့ပြီးတော့မှကျွန်တော်တို့နောက်ထပ်ပို့တစ်ခုကကျတော့ကျွန်တော်တို့ပို့သုံးဖို့လဲ wifi နဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ laptop နဲ့ချိတ်ပြီးကျွန်တော်တို့ controller software ကို install လုပ်ရမယ်အဲ့တော့ controller software လောက်တဲ့ laptop နဲ့ဒီ AP တွေကကျွန်တော်တို့ကစိတ် network ကသစိတ် network ဖြစ်ရမယ်ဒါမှကျွန်တော်တို့ကဒီ AP တွေကို controller တစ်ခုတည်းကနေ configuration လုပ်လို့ရမယ်တကယ်လို့ကျွန်တော်တို့ကတခါညရင်ဒီ AP တွေကိုဒီ AP တွေကိုမတွေ့နိုင်ဘူးဘာကြောင့်မတွေ့နိုင်ဘူးလဲဆိုတော့ different network ဖြစ်ရင်လည်းကျွန်တော်တို့မတွေ့နိုင်ဘူးပြီးတော့ဒီ AP တွေကတမန်ဆိုအစတွေက configuration ချိရှိနေလဲကျွန်တော်တို့မတွေ့နိုင်ဘူးအဲ့ဒါဆိုရင်ကျွန်တော် AP တွေ restart လုပ်ရမယ်ကျွန်တော်တို့နောက်တစ်ခုကကျွန်တော် firmware တွေ update မဖြစ်ဘူးဆိုရင်လည်းကျွန်တော်တို့ firmware တွေကို update လုပ်ရမယ်အဲ့ဒါမှကျွန်တော်တို့ controller ထဲမှာကျွန်တော်တို့လိုချင်တဲ့ဒီ AP တွေ unified switch တွေကိုကျွန်တော်တို့ကတွေ့ရမယ်တွေ့ပြီးတော့မှကျွန်တော်တို့ configuration လုပ်လို့ရမယ်ဒီနေ့ဆိုရင်ကျွန်တော်တို့အမ hotel တစ်ခုလို့သဘောထားလိုက်မယ် hotel ရဲ့3လာရှိရဲ့3လာမှာဆိုပုံမှန်ဆိုရင်ကျွန်တော်တို့ unified AP တွေဝယ်ရမယ် switch တွေဝယ်ရမယ်ပေါ့ဗျာ micro disk တွေ PSN တွေတချို့တော်များ micro disk တို့ PSN တွေကျွန်တော်ကလည်း captive port တွေ on တယ်ဒီမှာတော့ကျွန်တော်အဲ့လိုမဟုတ်တော့ဘူးကျွန်တော်တို့ကဘာပဲဝယ်ရမလဲဆိုရင် unified AP ကိုကျွန်တော်တွေ့ရမယ်အဲ့တော့ unified AP ကကျွန်တော်တို့ hotel အနေနဲ့လားကိုယ့် company ရုံးလားဒါမှမဟုတ်ကျွန်တော်ဘောလုံးမျိုး station ကြီးမှာ UU internet တွေကိုအများကြီးသုံးပါလားအဲ့ပေါ်မူတည်ပြီးတော့အဲ unified AP ကသူ့မှာ model တွေရှိတယ်အများဆုံးသုံးတာကတော့ကျွန်တော်တို့ ACLR တို့ AC LR ရှိမယ် Lite ရှိမယ် AC Lite ရှိမယ် AC Pro တွေရှိမယ်နောက်တစ်ခါ HDJ ရှိမယ်ပေါ့၄မျိုးရှိတယ်အဓိကကကျွန်တော်ဘာရှိမလဲဆိုရင်အဲ website မှာပြည်ညိုချက်ကြည့်မယ် LR ရှိအဲ live ရှိမယ် LR ရှိမယ် pro ရှိမယ် HD ရှိမယ်ပေါ့နော်အဲတော့ပြီးတော့ live ကဘယ်လိုခြေနေမှာသုံးမလဲ LR ဘယ်လိုခြေနေမှာသုံးမလဲ pro ကဘယ်ခြေမှာသုံးမလဲ HD ကအဲ့ဒါလေးကိုကျွန်တော်သိထားရမယ်ပေါ့အဲ့တော့ဒီမှာတော့အရင်စဉ်းမဲ့ဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာပဲကုန်တော့မလဲဆိုရင်ဒီ device ဘူးပဲကုန်မယ် software ကလည်းကျွန်တော်တို့ free ရတာအဲ့ဒါ unified website တွေကနေပြီးတော့ controller ကို down ပြီးတော့ကျွန်တော်တို့ကအဲ configuration လုပ်ရုံပဲအဲ့တော့အဲတကယ်လို့ကျွန်တော်တို့ကနောက်ခုရှိတယ် controller ကိုတင်လို့ရတာကျွန်တော်တို့ computer မှာတင်မလားဒါမှမဟုတ်ရင်သူ့ရဲ့ unified cloud key မှာတင်မလား cloud key ဆိုရင်တော့ကျွန်တော်တို့ကဒီ controller ကအဲ့ထဲမှာရှိနေတဲ့အတွက်ဒီ cloud key တစ်ခုတစ်စုံတစ်ခုမှဖြစ်မချင်းကျွန်တော်တို့ကကြိုက်တဲ့နေရာတွေလှမ်းပြီး configuration လုပ်လို့ရတယ်တကယ်လို့ကျွန်တော်တို့ laptop ကျွန်တော်တို့ laptop တွေမှာကျွန်တော်တို့ computer တွေမှာလုပ်မယ်ဆိုရင်တော့ကျွန်တော်တို့ကအဲမတော်တဆပြတ်သွားတာတို့ OS Windows ကြီးပြတ်သွားတာတို့ဆိုရင် controller ကြီးပါသွားတယ်ဆိုရင်ကျွန်တော်တို့ဒီအဲ configuration လုပ်ထားတဲ့ဥစ္စာတွေကိုကျွန်တော်ဘယ်လိုမှပြန်လုပ်လို့မရတော့အဲ့တော့ backup တွေယူထားရမယ်အမျိုးတွေပေါ့နော်ကျွန်တော်တို့လိုဝမ် processor တွေရှိတယ်အဲ့တော့တော်တော်များများ unified device တွေညာရင်တော့ cloud key ကိုသုံးတာကိုကျွန်တော်တို့ကဦးစားပေးတယ်နည်းနည်းပါးပါးတော့ကျွန်တော်တို့ကအဲဆိုရင်တော့ command ကိုပဲ computer မှာလုပ်ပြီးတော့အဲ့ဒီ controller ကို backup ယူပြီးတော့ပဲကျွန်တော်တင်ထားပြီးတော့ laptop ကြီးပြတ်သွားလဲကျွန်တော်ဘာမှပြဿနာမရှိဘူး controller ပြန် install လုပ် software ကိုပြီးရင်အဲခုန configuration လုပ်ထားတဲ့ backup ကို restore လုပ်ပြီးကျွန်တော်တို့ကဒီကျွန်တော်တက်ထားတဲ့ device တွေကိုပြန်ပြီးကျွန်တော်တို့က configuration ပြန်လုပ်လို့ရတယ်ပေါ့နော်အဲ့မျိုးတော့ကျွန်တော်တို့ controller ကိုတော့အဲ့တော့ဒီ controller ကလည်းကျွန်တော်တို့ကဒီ unify ပေးတဲ့ free cloud free controller ပဲမမကျွန်တော် license ကြီးတွေပါလေးပေးစရာမလိုအဲ့ဒါကြီးလုပ်ပြမယ်အဲ့တော့ပထမဆုံးကျွန်တော်စလုပ်ပြမှာကတော့ဒီဘယ်လိုရွေးမလဲပေါ့နော်ကျွန်တော်တို့ user ပေါ်မူတည်ပြီးတော့ model ၄မျိုးပေါ့အကြမ်းင်းအဲ့ဒါကိုပဲကျွန်တော်လေးတစ်ချက်လေးရှင်းမယ်တခြား model တွေလည်းတခြားသူ့ရဲ့အဲ AP တွေက model တွေကအများကြီးအဲ့တော့ကျွန်တော်ခုနပြောတဲ့ live ရယ် LR ရယ် Pro ရယ် HD ရယ်ကိုပဲတစ်ချက်ကျွန်တော်တစ်ချက်အကြံဉာဏ်ရှင်းပြမယ်ပေါ့နော်
เราด่าเราไทมิชชั่นบ่ไลค์เยไทมิชชั่นเยเอลาร์เยไทมิชชั่นเยโหဒီမှာသူပြထားတာပေါ့เนาะအဲ့တော့ไลค์ AP ရဲ့ไลค์ရဲ့ไทมิชชั่นလေးရှိမယ်ဘလောက်ဘလောက်ไทมิชชั่นဒါလေးသိရမယ်ပြီးရင်ကျွန်တော်တို့ကဒီနောက် AP တစ်ခုဝယ်မယ်ဆိုရင်သူ့မှာ MIMO ဆိုတဲ့ multiple input multiple output အဲ့ဒါဘာပြောတာလဲဆိုရင်ကျွန်တော်တို့က wireless တွေက wireless technology က hub duplex ကိုတုံးတယ်ဘာကြောင့်လဲဆိုရင်သူ့ရဲ့ median ကဒီ lay ဆိုတဲ့ median တစ်ခုကိုပဲ share ပြီးတုံးရတဲ့အတွက် hub duplexကျွန်တော်တို့ cable တွေကျတော့ full duplex ဘာကြောင့်လဲသူ့ရဲ့ median ကကျွန်တော်တို့က network joy တွေမှာဆိုရင် 4 pair ကိုတုံးတယ် transmit plus transmit minus အမျိုးတွေတုံးတယ် receive plus receive minus ဆိုတော့အသွားတစ်ကြောင်းအပြန်တစ်ကြောင်း wireless မှာကျတော့ lay ဆိုတဲ့ median တစ်ခုတည်းကိုတုံးတဲ့အတွက်ကျွန်တော်တို့ကတပြိုင်တည်း transmit receive လုပ်မှာဆိုရင်ကျွန်တော်တို့က collision တိုက်နိုင်တယ်အဲ့တော့ကြောင့်မို့ကျွန်တော်တို့က wireless မှာဆိုရင် hub duplex cable ဆိုရင် full duplex ခေါ်တယ်ဥနောက်ပိုင်းကျတော့ကျွန်တော်တို့ကဒီ multiple input multiple output တွေပါတော့ကျွန်တော် dual band တွေကျွန်တော်တို့ပေါ်လာတယ်ပါလာတဲ့ခါကျတော့မတူညီတဲ့ frequency တွေကိုကျွန်တော် dual band အနေနဲ့ transmit တွေ frequency တခု receive တွေ frequency တခုဆိုပြီးကျွန်တော်လမ်းကြောင်းတွေခွဲထပ်လိုက်တယ်ခွဲထပ်လိုက်ခြင်းအားဖြင့်ကျွန်တော်တို့က data တွေကို transmit data တွေကို transmit receive လုပ်တဲ့ခါကျအရင်မြန်သွားအဲ့ဒီဘက်မှာဆိုရင် single user multiple input output ဆိုရင်ကျွန်တော်တို့ကပထမ device တစ်ခုက communication လုပ်ပြီးပေါ်မှာဒုတိယ device ကလုပ်လို့ရမယ်တတိယအမျိုးပဲကျွန်တော်တို့အစင်လိုက်လို့ပါအဲ့တော့ကျွန်တော်တို့ဒီ communication ကပထမ device ကနေပြီးပြန်ပြီးနောက်တစ်ခုနောက်တစ်ကြိမ် communication လုပ်ရှင်၃ခုပြီးပါမှာကျွန်တော်သူ့လှည့်ကိုပြန်ရောက်မယ်နော်အဲ့တော့ဒီဘက်မှာကျွန်တော် multiple user multiple input output ကျတော့တစ်ပြိုင်တည်းမှာကျွန်တော်တို့ကတခြားလူတွေကိုစောင့်နေရမလို့သူက transmit သူက receive ဆိုတော့သူရဲ့ dual band တွေပါလာတယ် transmit တက်တက် receive တက်တက်ဆိုတာတွေပါတယ်အဲ့ဒါကိုကျွန်တော်တို့က multiple input multiple output ဆိုအဲ့ဒီ function တွေပေါ်မူတည်ပြီးတော့APD ကတစ်ခုနဲ့တစ်ခုနဲ့ဈေးနှုန်းတူမှာမဟုတ်ဘူး function တွေလည်းတူမှာမဟုတ်ဘူးပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒါ unify မှာမဟုတ်ဘူးတခြား APD မှာလည်းဒါတွေသူ့ရဲ့နည်းပညာတွေအကုန်ပါတယ်ဒီမှာအနည်းဆုံးနှိုင်းရှင်းပြတာဒီမှာ AC light LR pro တွေရှိရပေါ့နော်အဓိကတော့ကျွန်တော်တို့ကဘာရှိမလဲ indoor လား outdoor လားအဲ့ဒါတွေတွေးရမယ် outdoor ဆိုရင်ကျွန်တော် special အနေနဲ့ဒီ network ကြိုးထည့်တဲ့နေရာမှာ cover တွေရေလုံရမယ်အဲ့ဒါတွေကျွန်တော်ပါမယ်ပေါ့နော်အဲ့တော့တို့နောက်ပိုင်းတွေကတော့ simultaneous dual band တွေပါလာတယ်အဲ့တော့band အနေနဲ့ဆိုရင် 2.4 GHz တုံးတယ်နောက်တစ်ခါ 5 GHz တုံးတယ် 2.4 GHz က wave တစ်ခုမှာဆိုရင်ကျွန်တော်တို့ကလှိုင်းအမြင့်ရှိတယ်လှိုင်းရဲ့အလျားရှိတယ် wave ဆိုတာလှိုင်းအမြင့်ရှိတယ်လှိုင်းအလျားရှိတယ်အဲ့တော့လှိုင်းအလျားကခုနက 2.4 GHz ကတစ်စက္ကန့်မှာ 2.4 GHz ဆိုတာလှိုင်းအလျားကျဲမယ်နောက်တစ်ခုက 5 GHz ဆိုတာတစ်စက္ကန့်မှာ 5 GHz ဆိုတော့လှိုင်းအလျားစိတ်မယ်အဲ့တော့လှိုင်းအလျားကျဲတယ်ဆိုရင်ကျွန်တော်တို့က data ကိုနည်းနည်းပဲတင်နိုင်တယ်လိုင်းလျာကျရင် data ကိုဒီမှာ live မှာဆိုရင်300 megabit per second တည်နိုင်တယ်လိုင်းလျာစိတ်တယ်ဆိုရင် data ကို869 megabit per second နဲ့တည်တယ်အဲ့တော့အဲ့ဒါတွေကကျွန်တော်တို့ကလိုင်းလျာကျရင် distance ကဝေဝေရောက်မယ်လိုင်းလျာစိတ်ရင် distance နည်းနည်းရောက်မယ်အဲ့တော့ကျွန်တော်တို့ကဘယ်လို user တွေကို 2.5 GHz နဲ့ SSID နဲ့ချိန်ပြီးတော့ပေးမလဲဘယ်လို user တွေကို 5 GHz SSID ချိန်ပြီးပေးမလဲဆိုကျွန်တော်ဆုံးဖြတ်ရမယ်ဥပမာ internet browsing လောက်ဆိုရင်ဒါ distance ဝူဝဲလေးတုံးချင်နေဆိုရင် 2.5 GHz မှာ SSID ထည့်ထည့်ပြီးအဲ့ဒါနဲ့ကျွန်တော်တို့ကသူ့ကိုပေးတုံးလို့ရတယ်နောက်တစ်ခုကကျွန်တော် sensitive ဖြစ်တဲ့ database လိုမျိုးတွေတုံးမယ်ဆိုရင်သူတို့ကကြတော့ distance တော့ဝူဝဲမရဘူးဒီ AP နဲ့အနီးဆုံးကနေပြီးတော့ကျွန်တော်တို့ sensitive data တွေကိုတုံးလို့ရတယ်ဘာကြောင့်လဲဆိုရင်သူ့ရဲ့ data transfer rate က2ဆ3ဆလောက်กว่าတယ်เนาะအဲ့ဒါဒီမှာလည်းနှစ်ခုလောက်တော့กว่าတယ်နောက်တစ်ခုကခုနကတော့ multiple input output multiple 5 GHz မှာလည်းရှိတယ်အဲ့တော့ LR မှာတော့ dual band နေပဲပါတယ်LR sorry light မှာတော့ dual band ပါတယ်ဒီမှာဆိုရင် channel 3ခုလမ်းကြောင်း3ခုပါတယ်ဒီမှာလမ်းကြောင်း2ခုပါတယ်အဲ့ဒါအဲ့ဒီပေါ်မူတည်ပြီးတော့ဈေးတွေက light နဲ့ LR နဲ့ pro နဲ့ HD တွေကဈေးတွေတူမှာမဟုတ်ဘူးเนาะ bandwidth တွေပေါ်မူတည်ပြီးတော့ကွာလိုက်မယ်အဲ့တော့ပြီးတော့ wireless app တွေနဲ့နောက်တစ်ခါ user limit တွေပေါ့เนาะအများကြီးပေါ့เนาะအဲ့ဒါတွေအဓိကကျွန်တော်တို့ light ပို့ဆိုရင်ကျွန်တော် home လိုမျိုးပေါ့เนาะ50ရောက်အယောက်20လောက်တုံးမယ်ဆိုရင်UAP AC light ကိုတုံးမယ်ကဲလို့ LR ဆိုရင်ကျွန်တော်တို့က user လည်း340လောက်တုံးနေတယ် long distance လည်းတုံးနေတယ်ဆိုရင် LR တုံးလို့ရတယ်ပြီးတော့ဟိုဘက်မှာကျွန်တော်သူ့ရဲ့ distance ကြည့်လို့မယ် pro ကြတော့ကျွန်တော် user 4560 100လောက်ကိုတုံးနေတယ်ဆိုရင် pro တုံးလို့ရတယ်အဲသူ့ရဲ့ distance က LR လောက်တော့မသွားဘူးပေါ့နော်ဒီမှာကြည့်လို့ရတယ်ကတော့သူဒီ unify နေရ scalability ဖြစ်တယ်။ဘာကြောင့်လဲဆိုရင်ရှိသမျှ unify AP တွေကိုယာနဲ့ထောင်းတဲ့ device တွေကိုခြီးပြီးတော့ကျွန်တော် controller base တစ်ခုကနေပြီးတော့ configuration လုပ်လို့ရတယ်။ပြီးတော့ roaming ဖြစ်တယ်ပေါ့။ roaming ဆိုတာကကျွန်တော်တို့ကပထမထက်ကနေဒုတိယထက်သွားရင်ကျွန်တော် SSID ကိုပြန်ချိတ်စရာမလိုဘူး။သူကသူ auto ပထမ SSID ပထမ AP ရဲ့ SSID နဲ့လွတ်သွားရင်ဒုတိယ SSID ဒုတိယ AP ရဲ့ SSID ကို auto ချိတ်ပြီးတယ်။ကျွန်တော်တို့ကအရင်တော့ traditional တော့ဆိုရင်ပထမထက်မှာက device နဲ့ SSID ကတစ်ခုဒုတိယထက်မှာက SSID နဲ့ device ကတစ်ခုကျွန်တော်လိုက်ပြီးတော့ auto ချိတ် manual ချိတ်တယ်။ဒီမှာကတော့ကျွန်တော်တို့ကလုပ်စရာမလိုဘူး။
คอนโทรลลาร์เบสเนี่ยแหละอกคอนโทรลได้ญาติพี่รอ SSID ญาติรูมิ่งဖြစ်တယ်ตัวมันดูออโต้เฉยไปတယ်พี่รอคอนฟิกเรชั่นลงได้ခါကျရင်လည်းကျွန်တော်တို့က rapid ဖြစ်တယ်ပေါ့เนาะအမြန်ဆန်တယ်ပေါ့ဥမာဖုန်းနဲ့လုပ်လို့လည်းရတယ်ကျွန်တော်တို့ကွန်ပျူတာနဲ့လုပ်လို့ရတယ်တခြားနေရာနဲ့ cloud ကလည်းလမ်းပြီးတော့ໃຊတဲ့နေရာနဲ့လုပ်လို့ရတယ်ကျွန်တော်တို့ AP လေးကိုပေးလိုက် network ကြိုးထိုးပြီးတာနဲ့ကျွန်တော်တို့ discover နဲ့ AP ကိုထည့်ထည့်ပြီးတော့နဲ့ကျွန်တော်တို့က add ထည့်ကိုရောက်သွားပြီးဆိုတော့နဲ့အဲ့ AP ပုံမှာ controller ရှိတဲ့ configuration တွေက auto effect ဖြစ်သွားတာအမြန်တယ်ပေါ့เนาะပြီးတော့ long range ပေါ့သူတို့နောက်တစ်ခါသူ့ရဲ့ဒီ AP ဒီမှာဆိုရင် unified AP LR ရဲ့ range ကဘယ်လောက်ထိရလဲဆိုရင်သူ့ရဲ့ distance က183 meter 600 feet သူ့ရဲ့ဒါအများဆုံးပေါ့ဒါပေမဲ့ကျွန်တော်တို့လက်တွေ့မှာတော့သူ့ရဲ့ဘာတွေရှိလဲဆိုတော့ interference တွေရှိတယ် interference ဆိုတာကဥပမာနံရံတွေအုတ်အထူတွေနောက်တစ်ခါသူမျိုး radio waves တွေကိုဟိုနောက်ဆက်နိုင်တဲ့ microwave frequency တွေရှိတယ်အဲ့ဒါတွေကိုကြည့်ပြီးတော့ဒါကတော့သူကတကယ်လို့ဒါ freely ဖြစ်နေတယ်ဆိုရင်အများဆုံးသူ့မှာ interference မရှိဘူးဆိုရင်တော့ဒီเออ LR ring อ่ะ183 ดีရှိတယ် align เนี่ย pro ကကျတော့122ဆို400 feet ရတယ်ဒါလုံးဝသူ့မှာ interfere မရှိရင်ရမယ် distance range တွေပေါ့တကယ်လို့ interfere ရှိရင်တော့ကျွန်တော်တို့ကအဲ့လောက်ထိမရဘူးအဲ့တော့ကျွန်တော်တို့က unifying AP မှာလည်းရှိတယ်တခြား controller မှာလည်းရှိတယ်ကျွန်တော်တို့ကသူ့ရဲ့အဲဒီ mac နဲ့ပေါ့เนาะတိုင်းလို့ရတယ်ဒါပေမဲ့တစ်ခါကျရင်ကျွန်တော်တို့ကကိုယ့်မှာကိုယ်လည်းအဲမှန်လို့ရတယ်အုတ်ထူဘယ်လောက်ရှိလဲ interfere ဘယ်လောက်ရှိရမှုတီးပြီးကျွန်တော်တို့ flow တစ်ခုမှာ ap တစ်ခုတက်မလားနှစ်ခုတက်မလားဆိုရင်ကျွန်တော်တို့မှန်လို့ရတယ်ဒါမှမဟုတ်သူ့ရဲ့ဒီ unified ap မှာပဲဒီအဲတိုင်းပေးတဲ့ software ရှိတယ်အဲ software နဲ့ကျွန်တော်တို့ ap ကိုအဲ့ဒီ method ကိုထည့်လိုက်တာနဲ့အုတ်ထူကတက်တော့တက်မှတ်ထားမယ်အဲ့ဒါဆိုရင်သူ့ရဲ့ frequency ကဘယ်လောက်ရောက်မလဲဆိုတာသူကတခါလေပြရပေါ့နော်အဲ့တော့ဒါတော့ရင်ဒီ line နဲ့ pro ဆိုရင်400 400ဒီရမယ် error ဆိုရင်600ဒီရမယ်ဒါကလုံးဝအကာသူ့မှာအနောက်ချက်မရှိတဲ့ရမယ်အကွာဝေးတွေပေါ့နောက်တစ်ခါ dual band ခုနကတော့ပြောတယ် 5 GHz 2.4 GHz 282 382လမ်းကြောင်းတစ်ကြောင်းနှစ်ကြောင်းလား၄ကြောင်းလားအဲ့ဘက်မူတည်ပြီးတော့ကျွန်တော်တို့ကအရင်လုံးကျွန်တော်တို့က half duplex မဟုတ်တော့ဘူး full duplex တော့မှသူကလမ်းကြောင်း3ကြောင်းလမ်းကြောင်း 484D နောက်ခုနောက်ပိုင်းဆိုရင် 484 mm ဒီကျွန်တော်တို့ရှိရယ်ပေါ့နော်ဒီမှာ 284 mm အဲ့တော့ဒီမှာဆိုရင် 2.4 မှာလဲ 2.4 GHz ကိုပဲသူက channel လမ်းကြောင်း2ကြောင်းနဲ့သွားမယ် 5 GHz ကိုလဲလမ်းကြောင်း2ကြောင်းနဲ့သွားမယ်နောက်တစ်ခါ pro မှာဆိုရင် 2.4 GHz မှာလမ်းကြောင်း3ကြောင်းနဲ့သွားမယ်3ကြောင်းဆိုတာ transmit တစ်ခု receive တစ်ခုအဲ့လိုမျိုးလမ်းကြောင်း3ကြောင်းနဲ့သွားမယ် 5 GHz မှာဆိုလဲလမ်းကြောင်း3ကြောင်းနဲ့သွားမယ်ပေါ့နော်အဲ့တော့ simultaneous dual bandပြန်ရင်းသွားတာเนาะကျွန်တော်တို့ကခုနလိုမျိုး single user လို့စောင့်နေရမလို့ဘူးနောက်ဈေးတွေကလည်းတိတ်မရှိဘူးကျွန်တော်တို့ no software fee controller အတွက်ကျွန်တော် license ဈေးတွေပါလေးပေးเสียရမလို့ဘူးအဲ့တော့အကုန်လုံးကို management ကိုတနေရာတည်းကနေပြီးတော့ကျွန်တော်တို့ monitoring ကြည့်တာတွေ backup လုပ်တာတွေတခြား site တွေကိုကြည့်တာတွေအားစားကျွန်တော်တို့ controller တွေကလည်းလုပ်လို့ရတယ်အဲ့ဒါကကျွန်တော် mobile နဲ့လည်းလုပ်လို့ရတယ်တိုက်တဲ့နေရာကိုရောက်တဲ့နေရာတွေလှမ်းပြီးတော့လည်းကျွန်တော်တို့ရဲ့ controller ကိုကြည့်လို့ရတယ်ဒါသူ့ရဲ့အကြံပြုဒါကတော့တခြားเออ AP ဒီมาเนี่ยตู้อาสาเจนเนี่ยตู้อุษาเนี่ยอันตรายရှိတယ်ပေါ့เนาะဒီနေ့ကတော့ကျွန်တော်ကဘာလုပ်มาလဲဆိုရင်ကျွန်တော်มาရှိတယ် LR တွေอ่ะခုနကတော့ကျွန်တော်တို့ကဒီ controller มา AP ဒီတွေ့ဖို့อ่ะအကြောင်းအရင်းอ่ะဘာရှိရမလဲဆိုရင်ကျွန်တော်ခုနကတော့ပြောခဲ့တယ် the same network ဖြစ်ရမယ် network i now the same network ဆိုတာ network ကကျွန်တော်လုံးမဲ့ controller တင်မဲ့ computer ရဲ့ network ရဲ့ AP ဒီရဲ့ AP ဒီကိုကြာမဲ့ IP ဒီရဲ့ network နေရတူပါမယ်ပြီးတော့ firmware version ညင်ရမယ်เนาะ firmware version ညင်ရ update ဖြစ်ရမယ်တကယ်လို့အရင်တော့ configuration ရှိထားပြီးသားဆိုရင်လည်းကျွန်တော် controller မပေါ်ဘူးအဲ့ဒါဆိုရင်ဘာလုပ်ရမလဲ AP ကို head restart ချရမယ် restart ချပြီးတော့မှကျွန်တော်တို့ configuration လုပ်ရမယ်အခုကတော့ကျွန်တော်ဘာလုပ်မလဲဆိုရင်စပြီးတော့ဒီ AP ကိုကျွန်တော် AP တစ်လုံးကိုကျွန်တော် menu ရဲ့ firmware update လုပ်တာပြမယ်အဲ့တော့ menu ရဲ့ firmware ဘာကြောင့်လဲဆိုရင်ကျွန်တော်ဥစ္စာမှာကျွန်တော်တက်ထားတယ်ဒါပေမဲ့ကျွန်တော် controller မှာမပေါ်ဘူးမပေါ်တဲ့အတွက်ကျွန်တော်ကပေါ်အောင်ဒီကောက်ကို firmware update လုပ်မယ်ဥပမာဆိုရင်ကျွန်တော်တင်လိုက်တယ်ပေါ့နော်ဒီမှာကျွန်တော် software တင်မယ်ပေါ့အဲ့တော့ကျွန်တော်ပထမဆုံး controller software တင်တာအရင်ဆုံးစပြလိုက်မယ်ပြီးတော့မှ controller မှာမတွေ့ရဘူးဆိုမှကျွန်တော် menu ရဲ့ firmware update လုပ်တာကိုပြမယ်ပြီးတော့မှ app မှာကျွန်တော် captive body ကိုတင်တာကိုပြမယ်ပေါ့နော်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင်ပထမဆုံး software တင်ဖို့အတွက်ကကျွန်တော်က internet ကိုသွားမယ်ကျွန်တော်ကတော့ down ထားပြီးသားကျွန်တဲ့လူတွေကတော့ကိုယ့်ဘာကို internet ကနေ unify controller ဆိုပြီးကျွန်တော် down လိုက်ရုံပဲပေါ့နော်ကိုယ် window ဘာမှမတီးပြီး down လိုက်ရုံပဲအဲ့ဒါဆိုရင်internet ပေါ်ကနေပြီးတော့ unified controller မှာကျွန်တော်တို့ကဒီမှာ model တွေရှိတယ်ကျွန်တော်တို့ LR အတွက်လား Pro အတွက်လား Lite အတွက်လား HD အတွက်လားဆိုပြီးတော့ down အဲ့တော့ကျွန်တော်တို့က LR လုပ်မယ်ဆိုရင် LR ရဲ့ firmware ကိုလည်းဒီမှာ down လို့ရတယ်ကျွန်တော်တို့ဒီမှာ firmware ကိုလည်းကျွန်တော် down ပြီးသွားပြီဒီမှာ firmware ကို down ထားတာเนาะဒီကော firmware version ဘယ်လောက်ဖြစ်သွားပြီလဲဆိုရင် 4.313 ဖြစ်သွားပြီเนาะ 4.313 ကျွန်တော် down ပြီးသွားပြီတကယ်လို့ controller down နေတဲ့ဒီမှာ down ပေါ့เนาะ window အတွက်လား Mac OS အတွက်လား cloud key အတွက်လားเนาะအဲ့တော့သုံးခုတင်လို့ရတယ် Mac ဥမာ Windows Cloud Key မှာတင်လို့ရတယ်เนาะအဲ့ firmware
ပထမဆုံး controller down ပြီး firmware update ကိုကျွန်တော် manual လုပ်မှာမလို့ down down ထားမယ်တကယ်လို့ကျွန်တော်တို့ကနောက်ပိုင်းဆိုရင်တော့ controller တွေကနေပြီးတော့ auto ကျွန်တော် schedule ချိန်ထားလို့ရတယ် firmware ကိုအဲ့တော့ကျွန်တော်စပြီးတော့ဒီ controller ကိုကျွန်တော်စ install လုပ်မယ်အဲ့တော့ install လုပ်မယ်ဆိုတော့ကျွန်တော်မှာရှိပြီးသားလေးကို install လုပ်မယ်ကျွန်တော်တစ်ချက်ပေါ့ဆိုတော့အဲ့တော့ဒီခါကျကျွန်တော်ဒီမှာသူ့ရဲ့ controller software ကိုပါကျွန်တော် down မယ်ပေါ့နော်အဲ့တော့ error တွေမှာပဲရှိတယ်ကျွန်တော် error တွေမှာပဲပြန် down မယ် software ကိုကျွန်တော်ကခု window အတွက်ဆိုတော့ window အတွက် down မယ်တကယ်လို့ကိုယ့်လက် laptop က mac ဆိုရင် mac ဆိုတာ down cloud key အတွက်ဆိုရင် key အတွက် down ကျွန်တော်ကအခုက window အတွက်ဆိုတော့ window အတွက် down မယ် access re download file အဲ့တော့ဒီမှာတော့ကျွန်တော်က firmware ကတော့ down ပြီးသွားပြီ firmware ဆိုတော့ဒီကောင်းပြီပဲနော်ကျွန်တော် manual အဲ့လိုလေ firmware ကိုဒီမှာ down လိုက်ကျွန်တော်အခုပါ down လိုက်ပြီလဲဆိုရင် unify installer controller ကိုကျွန်တော် down လိုက်တယ်။အဲဒီ controller ကိုကျွန်တော်တို့ကဘာလို့ရလဲဆိုရင်ခုမှာ public IP ရှိရင် site တွေအများကြီးမှာလဲကျွန်တော်တို့က site တစ်ခုချင်းစီကိုနာမည်တွေခွဲပြီးအဲမှာတက်ဆိုင်တဲ့ device တွေကိုထည့်ပြီးကျွန်တော်တို့က centralized နေရာတွေကနေပြီးတော့manage လုပ်လို့ရတယ်ပေါ့နော်။ဒါအဲ့တော့ပြီးရင်ကျွန်တော်တို့ကကိုယ့် computer တွေ server တွေမှာထားမယ်ဆိုရင်တော့ backup ယူထားရမယ်။မတော်တဆ server မှာတစ်ခုပြတ်သွားတယ် computer တစ်ခုပြတ်သွားတယ်ဆိုရင် backup မရှိဘူးဆိုရင်ကျွန်တော်တို့တက်ထားတဲ့ဒီ APA device တွေကကျွန်တော်တို့ဘာမှပြန်လုပ်လို့မရတော့ဘူးအဲ့တော့ပြန်လုပ်ရမယ်ဆိုရင် restart ချပြီးတော့ပြန်ပြီးတော့ configuration လောက်မစားတာဘူးပေါ့ဗျာကျွန်တော်တို့အမြင်ကြီးနေမှထားထားမယ်ဥစားအဲ့တော့ပြီးရင်ကျွန်တော် installation ဒီမှာတက်လာပြီ installation လုပ်မယ် controller yes အဲ့တော့ install ပေါ့အဲ့တော့ဒီ controller လည်းအမြဲတမ်း update လုပ်ရမယ် software ကပြီး APD မှာရှိတဲ့ firmware တွေswitch ဒီမှာရှိတဲ့ firmware တွေ update လုပ်ရမှာ။ဘာကြောင့် update လုပ်ရလဲဆိုတော့အဓိကကတော့ကျွန်တော်တို့ fix ပေါ့နော် error တွေရှိတယ်။နောက် performance တွေရှိတယ်။အဲ့ဒါတွေအတွက်ကျွန်တော်တို့ရှိတဲ့မြတ် device တွေကိုအမြဲတမ်း firmware တွေ update လုပ်ထားရမယ်။အဲ့ဒါမှကျွန်တော်အဓိကကတော့ကျွန်တော် hacker တွေရန်ရလဲကာကွယ်ပြီးသားတော့ဖြစ်သွားတာပေါ့နော်။အဲ့တော့ကျွန်တော် controller ကိုစပြီးတော့ run နေပေါ့။အဲ့တော့ကျွန်တော်နောက်တစ်ခုကဘာလုပ်လဲဆိုရင် discover နောက်တစ်ခါကျွန်တော်တို့ကဒီအခု boss loss တွေကကျွန်တော်တို့က cell လုံးမဲ့တက်ထားတယ်ပေါ့ဗျာ။အခုက၃လုံးမှတက်တယ်နောက်ထပ်အခန်းကြီးထပ် signal မမီတော့လို့ကျွန်တော်တို့ကတစ်ခါထပ်တိုးမယ်အဲနောက်ထပ် addition နဲ့ထပ်တိုးမယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်သူ့ကိုအဲ unified discover 2နဲ့ထည့်ပေးရမယ်အဲ့ဒါမှကျွန်တော်တို့ကအဲနောက်ထပ် addition နဲ့ကျွန်တော်တို့ controller တွေကိုနောက်ထပ် device တွေထပ်ထည့်လို့ရမယ်ပေါ့ဗျာအဲ့ဒါပါသူချက်ပြမှာပေါ့နော် okay ဒါ controller တက်လာပြီအဲ့ဒီချိန်မှာပဲကျွန်တော်တို့ကဘာလုပ်ရလဲဆိုရင်နောက်ထပ်ကျွန်တော်တို့ဒီမှာတင်ပြီးသွား unified discover 2ဆိုတာရှိတယ်အဲ့ဒါကိုကျွန်တော်တို့ install လုပ်ထားလို့ရတယ်အဲ့ကောင်က तू က chrome နဲ့တန်းပြီးတော့ तू က chrome ရဲ့ဘာမှတန်းပြီး install လုပ်ပါမှာအဲ့ကျွန်တော်မှတော့တက်ပြီးသွားပြီအဲ့တော့ဒီမှာ discover 2ဆိုတာရှိတယ် unify discover 2 तू က chrome မှာ application နေနဲ့ add သွားမှာနော်အဲ့ download တာနဲ့ add သွားမှာ तू ကအဲ့ဒါနဲ့ကျွန်တော်တို့က network 2လဲဆိုရင်ကျွန်တော်တို့က firmware update ဖြစ်ကျွန်တော်တွေ့မယ်တွေ့ပြီးမှကျွန်တော် IMEI တွေ့ပြီးတော့အထက်တစ်ခုချင်းစီကိုဝင်ပြီးတော့ကျွန်တော် manual update လုပ်ရမှာပေါ့ကျွန်တော်ကအခုကတော့ chrome မှာကျွန်တော် on ပြီးသွားပြီနားပါအဲ့ကျွန်တော်တောင်းပြရမယ်နော်အဲ့တော့ဒီကောင်ကိုလည်းကျွန်တော် Unify Discovery 2ကိုလည်းကျွန်တော် install လုပ်ပြလိုက်မယ်အဲ့ဒါ Chrome ရဲ့ add-on bar မှာသူကတွင်ပြီးသွားတော့ကျွန်တော် launch လုပ်လိုက်ရင်ဒီလိုမျိုးလေးတက်လာမယ်အဲ့တော့ဒီ Discover 2နဲ့ကျွန်တော်တို့ကနောက်ထပ် addition နဲ့ device တွေကိုဒီ controller တွေကိုထည့်ထည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကအခုကတော့ network 2လဲဆိုတော့ကျွန်တော်ကဒီမှာဆိုရင်ကျွန်တော်ရဲ့ error ကိုတွေ့နေရပြီဒါပေမဲ့ firmware ကမဖြစ်တော့ကျွန်တော်ဒီ controller ကိုကျွန်တော်ထည့်လို့မရဘူးတကယ်လို့ firmware version ဒီမှာတွေ့ရမယ်ဒီမှာ master state က okay မှာကျွန်တော်ကထည့်ရမယ်အဲ့တော့ကျွန်တော်ပထမဆုံးဆက်လုပ်မှာကျွန်တော်ရဲ့ APL ကို firmware ကို manual update လုပ်မှာကျွန်တော်ရမှာအဲ့ဒါပေါ့ဗျာအဲ့တော့ကျွန်တော်တို့ကဒီထဲဝင်ပို့ကြောင် IP တိဖို့လိုတယ်ကျွန်တော်တို့ AP တွေအဲ့ IP ကိုတိဖို့ကဒီ discovery 2နဲ့ရှာလိုက်ရင်ရပြီเนาะအဲ့တော့ IP တိပြီဆိုရင်ကျွန်တော်တို့ကဒီ IP နဲ့ SSH နဲ့ဝင်ပြီးတော့ configuration လုပ်မှာပေါ့เนาะ okay ဒါကတော့ discovery 2အဲ့တော့ controller ကိုကျွန်တော်တစ်ချက်ကြည့်အောင် controller မှာတကယ်လို့ firmware ကကျွန်တော်တို့ device က update ဖြစ်တယ်ဆိုရင်တော့တန်းတွေ့ရတယ်အခုကတော့ကျွန်တော်တန်းတွေ့ရအောင်ဘာကြောင့်လဲ firmware ကို update အရင်ဆုံးစလုပ်ပါခုနကကျွန်တော်ပြောပြီးသွားပြီအဓိက design network ဖြစ်ရမယ် firmware update ဖြစ်ရမယ် configuration တွေမရှိရဘူးအဲ့ဒါမှကျွန်တော်တို့ကအခုအစ်စ်ကိုလုပ်လို့ရတယ်အဲ့ဒီ၃ခုနဲ့တစ်ခုနဲ့ညီဆုံးနေရဆိုရင် controller လေးမှာတွေ့ရမှာမဟုတ်ဘူးကျွန်တော် device တွေတော့အော်ဒီဥစ္စာကိုကျွန်တော်ကပထမဆုံးဒီထဲက browser သွားမယ်ဒီ browser ရင်သွားမယ် controller လေးဝင်မယ်အဲဆိုရင်ဒါ unify ရဲ့ controller ပေါ့အဲပထမဆုံး network ကပေးပါတော့ကိုယ့်ရဲ့ company ရဲ့ network ပေးလိုက်ပေါ့ SICTS တကယ်လို့ကျွန်တော်တို့ကဒါကတော့ backup ပေါ့နော်တကယ်လို့ကျွန်တော်တို့က backup လုပ်ထားရဆိုရင်ဒီကနေ restore ပြန်လုပ်ပြီးတော့
ไอ้ที่ไฟล์เดียวเปลี่ยนมี configuration ลงเลยอ่ะอุ้มมาเจ้าเราแล็ปท็อปรวมมือเจ้าเราลงเต็งทำไปส่วนนี้เจ๋งดีเลยเจ้าเรา configuration ลงไปก็โน้ตโอเคไปส่วนนี้เจ้าเราแบ็กกันลงไปอย่างลงซะลงไปเตช่าเต็งนะแต่ตอนทุกคู่พี่เจ้าเราแล็ปท็อปมาหมดใช้แต่แล็ปท็อปมาปัตมาอุ้มคอนโทรลซอฟต์แวร์เต็งเต็งไปว่า restore ลงได้เนี่ยเจ้าเราก็โน้ตเปลี่ยนมี configuration ลงเลยอ่ะเนาะเดี๋ยวสาเราเจ้าเรา restore ลงเช่นแบ็กกันการ restore ลงเช่นที่ให้เปลี่ยนเราเจ้าเราอัดเต็มสุดแล้วตรงนั้นตัวเองไลเซนส์โอเคไหมส่วนนี้ในไลน์ไหมพี่เราด่าเราชีวิตาก่อนเวน่าบ่เนาะชีวิตาก่อนเวน่าจันทร์รู้ว่าชีวิตาก่อนหมดจันทร์รู้ว่าอติพิเศษด้วยจันทร์รู้ว่าอติลงมาด้วยสวิตช์ดูอัพแอนด์เซตติ้งตัวนี้เอ็มมาตัวบาร์บี้ออมเลยส่วนนี้รีโมทแอสเซสเนี่ยอันนี้เป็นลงมาแล้วแต่โมชีวิตาคลังแอสเซสลงมาดีนะคุณผู้ชมจันทร์รู้มาลงจันทร์รู้ว่าอติลงมาอติลงมาหมดแล้วจันทร์รู้ว่าบาร์บี้ออมเลยส่วนนี้จะไหนไปไหมแอดมินเราพัสดุอันนี้คอมเพล็กซ์ที่พัสดุมาอย่างนี้ยูยูพัสดุมาอย่างเราพัสดุเจนี่จันทร์พัสดุคอมเพล็กซ์ที่ဒီဒီပတ်စောကအယူကြီးတယ်ဒီပတ်စောတိတ်ချတက်ရမယ်မတိတ်ချဘူးဆိုရင်ခုနလိုမျိုးဝင်ပြီးတော့ကျွန်တော်တို့ဘာမှ configuration လုပ်လို့ရမှာမဟုတ်ဘူးဆယ်လုံးโอเคဒါလေးကိုကျွန်တော်နောက်ပတ်တယ်မှာတိတ်ထားလိုက်မယ်အဲဒါမှမဟုတ်လည်းကျွန်တော်ဒါတိတ်ဒါထည့်လို့ရတယ်ဒါလေးပဲထည့်ထားတယ်ဒါကျွန်တော်ခဏမှတ်ထားတာပေါ့နော်ဒီ manual update လုပ်ဒီတိုင်းလုပ်အောင်โอเคဒါကိုပဲကျွန်တော်ထည့်လိုက်မယ်ก็สอก็เราแอดมินพาสเวิร์ดเทียมนะแอดมินอ่ะเราตะคู่ဆိုရင်ฟีดแบคလုပ်ခြင်းเนี่ยพาสเวิร์ดแอดมิน@ဒါပေမဲ့လည်းကျွန်တော်พาสเวิร์ดထည့်လိုက်ရတယ် AKS SICPS အဲ့ဒါဆိုရင် name တော့ပေါ်ပြီ name နဲ့အဲ့တော့ကျွန်တော်တို့ကတကယ်လို့ဒီ network မှာတချို့ဥစ္စာတွေကသူက optimize လုပ်မယ်သူကမျိုးဆိုရင်လည်းလုပ်စေချင်ရင်တော့ okay သားပေါ့ auto backup ကို schedule backup နဲ့လည်းသူကသူလုပ်မယ်ဆိုရင် okay သားပေါ့เนาะအဲ့ဒါဆိုလည်းကောင်းတယ်เนาะအဲမလုပ်ရှင်ဘူးဆိုတော့ဒါလေးကို off ထားလိုက်ပေါ့အဲ့တော့ကျွန်တော်လုပ်မယ် next ဒီမှာကျွန်တော်တို့ကခုနကတော့ဒီမှာတော့ device ကိုမတွေ့ဘူးဘာကြောင့်လဲဆိုရင်ခုနကတွေ့ဖို့အတွက်အကြောင်း၃ချက်ရှိတယ်တစိမ့် network ဖြစ်ရမယ် firmware update ဖြစ်ရမယ် configuration မရှိရဘူးအဲ့၃ခုရှိတယ်ဆိုရင်ဒီမှာကျွန်တော်မှမတွေ့ရဘူးမတွေ့ရအတွက်ကျွန်တော်ကဒီတိုင်းပဲ next ဝင်ပြီးတော့တွားလို့ရတယ်ပြီးတော့မှ discovery နဲ့ပြင်ထုတ်လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်ဒီမှာပဲစောင့်နေမယ်အဲပြီးတော့ manual firmware update လုပ်ပြီးတော့မှဒီနေရာကိုပြန်လာကြည့်မယ်ဘယ်လိုဖြစ်မလဲဆိုတော့เนาะအဲ့တော့ပထမဆုံးကျွန်တော်ပါစလုပ်မယ်ဆိုရင်ကျွန်တော်ရဲ့ဒီမှာ discover မှာကျွန်တော်ခုနတွေ့ထားတဲ့ IP ကိုကျွန်တော်ကပါလုပ်မယ်ဆိုရင်အဲ့ IP ကိုလှမ်းဝင်ပြီးတော့ကျွန်တော်ကပါလုပ်မယ် SSH နဲ့ဝင် manual firmware ကို update လုပ်မယ်เนาะဒီမှာကျွန်တော် IP ကိုတွေ့ထားပြီအဲ့တော့ IP မတွေ့ဘူးဆိုရင်ကျွန်တော် SSH နဲ့ဝင်လို့မရဘူးเนาะ Unified Family ကိုနှိမ့်လိုက်ရင်တွေ့ရတယ်ဒါကျွန်တော်ရဲ့ AP ပဲအဲ့တော့ဒီ IP မှမသိရင်လည်းကျွန်တော်ရဲ့ AP ကိုဝင်လို့မရအောင်အဲ့ဒီ IP သိဖို့က Unified Discovery Tool နဲ့ဝင်တကယ်လို့ကျွန်တော် Firmware Update ဖြစ်တယ်ဆိုရင်ဒီကနေပြီးတော့ Controller လေးအောင်လှမ်းပြီးတော့ Additional Device တွေကိုထည့်လို့ရတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီကောင် Firmware Update လုပ်ဖို့ကပထမဆုံးကျွန်တော် Notepad နဲ့မှတ်ထားတယ် SSH နဲ့လှမ်းပြီးတော့ဝင်ရမယ်ဒီ Device ကို Okay SSH နောက်ဆို SSH ဆို PuTTY နဲ့ Email ဝင်မယ်ပူတီမှာကျွန်တော်ရဲ့ဒီ AB ရဲ့ IP က 192.168.88.253 192.168.88.253 အဲ့တော့ SSH ကသူတို့က default ကပါလာပြီလား on ထားပြီလားဆိုတော့ okay နှိပ်မယ်အဲ့တော့ login name က user name ကလည်း UPND default က password ကလည်း UPND ဒါဆိုရင်သူ့ရဲ့ဒီ AB ရဲ့ SSH command line ကိုရောက်သွားပြီပြီးကျွန်တော်တို့က info အနေနဲ့ဒီကောင်းရဲ့ model တွေပါကြည့်လို့ရတယ်အဲ့တော့ info တော့ info နဲ့ကြည့်လိုက်ရင်ကျွန်တော်ရဲ့ model က UAV LR ရေးကြည့်တယ် firmware update လုပ်ရင်ဒီ model ကျွန်တော် download လုပ်ရမယ် firmware ရဲ့ version က 4.0 အခုနောက်ဆုံးထွက်တာကခုနကတော့ဘယ်လောက်လဲနောက်ဆုံးထွက်တဲ့ version က 4.3 ကိုရောက်နေ 4.313 ရောက်နေပြီเนาะအဲ့တော့ firmware က update down တော်တော်လေးကိုကြာနေချို့ဆိုရင် 3 ဆိုရင်တော်တော်ဆိုးပါပြီပေါ့เนาะအဲ့တော့ကျွန်တော် firmware ကျွန်တော်ရဲ့ MAC address MAC လားလို့ချက်ပြန်ကြည့်လို့ရတယ် MAC address နဲ့ရှင်းကြည့်မယ်အဲကျွန်တော် MAC address ဝင်လာတဲ့ device MAC လား CAC IP MAC နဲ့ home name UPND ဒါက okay အဲဆိုရင်ကျွန်တော်ဒါ info အနေနဲ့ဒီကောင်ရဲ့ model တွေသူ့ရဲ့ IP တွေပါညာကြည့်တာကြည့်ပြီးပြီဆိုရင်အဲတော့ download ကို firmware ကို internet ကနေကျွန်တော် download ပြီးသွားပြီဒီမှာเนาะ firmware ကိုခုနကတော့ LR website တွေကနေပြီးတော့ကျွန်တော် firmware download ပြီးသွားပြီ
ပြီး WSC ဆိုတဲ့ software လို့ရတယ် client software အဲ့ရနေပြီးတော့ကျွန်တော်တို့ကအဲ့ဒီ firmware ကို copy ကူးထည့်ရမယ်အဲ့တော့ကျွန်တော်ကဖယ် RAM လဲဆိုရင် WSCP ဆိုတဲ့ဥစ္စာလေးကို down ပေါ့နော်ဒီမှာတော့ကျွန်တော်ကတော့ down ပြီးသွားပြီ WSCP ဒီအောင်လေး window SSH လိုမျိုး application တွေပဲပေါ့နော်ဒီကောင်းလေးပေါ့နော် WinSCP မှာကျွန်တော်တို့သွားမယ့်ဥစ္စာက SCP နဲ့ပဲအထည်ကိုတန်းဝင်မယ် IP ကခုနကတော့ device ရဲ့ IP 191.168.253ပို့ရ22ပဲเนาะ SSH ပို့ပဲ username က UPND နဲ့ပို့တယ် log in ဒါဆိုရင်ဒါကကျွန်တော်ရဲ့ device screen ကကျွန်တော် computer တွေကကူးမဲ့ file copy firmware update ရှိတဲ့နေရာဒါကကျွန်တော် device firmware update မဖြစ်တဲ့ wireless AP ရဲ့ device ရဲ့ location အဲ့နှစ်ခုထဲကနေပြီးတော့ကျွန်တော်က device က firmware update file ကိုသူ့ရဲ့ AP လေးကိုကူးထည့်ပြီးကျွန်တော်က manual update လုပ်မယ်အဲ့တော့ RAM ပြီးရင်လည်းကျွန်တော်ကတန်ဖိုင်ဖိုလ်ဒါအောက်ထဲမှာကျွန်တော်က rename လုပ်ရမယ်အဲ့တော့ကျွန်တော်ဘယ်သွားမလဲဆိုရင်ဒါတော့တပည့် click နဲ့ root ကိုသွားမယ် root မှာတန်ဆိုတဲ့ဖိုလ်ဒါရှိတယ်အဲ့ဒီတန်ဖိုလ်ဒါထဲမှာကျွန်တော်ကဘာလုပ်ရမလဲဆိုရင်ခုဘက်ကနေပြီးတော့ခုနကတော့ download လုပ်တဲ့ download အောက်မှာရှိတဲ့ download အောက်မှာအောင်ခိုင်တဲ့က download အောက်မှာရှိတဲ့ down ခဲ့တဲ့ bs ဆိုတဲ့မနော BS ဆိုတဲ့ BZ29584 version က 4.3 တကောင်ကျွန်တော်က copy ကူးထည့်ရတယ်ဘယ်ထဲကိုလဲ device ထဲက wireless AP ရဲ့ error device ထဲက tan ဆိုတဲ့ folder အောက်ထဲကိုကျွန်တော်ကူးထည့်လိုက်မယ် okay ထည့်လိုက်တယ်ဒါဆိုရင်ရင်တော့ရှိတော့ yes to all ပေါ့အဲဆိုရင်ကျွန်တော်ဒီ firmware update file ကဘယ်အောင်ရောက်သွားရဲဆိုရင် AP ထဲရဲ့ tan file folder အောက်ထဲကိုရောက်ပြီးပါပြီရောက်ပြီးပါရင်ကျွန်တော်ကဘာလုပ်ရမလဲဆိုရင်update.bin ဆိုပြီးတော့ခုနကျွန်တော်ကူးထည့်လိုက်ဥစ္စာကိုကျွန်တော် rename လုပ်ရမယ် update.bin ဆိုပြီးတော့ကျွန်တော်က rename လုပ်ရမယ်ဒီကောင်လေးကို app2 update update bin ကတော့ပါထားပြီးသား update.bin update.bin okay define ပေါ့နော်ကျွန်တော် firmware update file အဲ့ဒါပြီးသွားရင်ကျွန်တော်ဘာဆက်လုပ်မလဲဆိုရင်အဲ့တော့ပြီးသွားရင်ကျွန်တော်ဒီ command line ကနေပြီးတော့ဒီ command လေးကို run ပြရမယ်SYS ဒီကောင်လေးပေါ့နော်ဒီကောင်လေးကို run SYS WR APPER .SA FGR ADE 2 S ဒါဆိုရင် down ရမယ် network ကခဏနေသူ reset ဖြစ်ပြီးပြန်တက်လာတဲ့ခါကျရင်ကျွန်တော်ချက်ကြည့်အောင် version ကိုကြည့်ထားနော် version က4ပဲရှိသေးတယ်နော်သူ့ရဲ့ network version ကအခုကျွန်တော်မှာ update လုပ်တဲ့ command ရိုက်ပြီးသွားရင်နောက်တစ်ခေါက်ဒီကောင်ပြန်တက်လာတဲ့ခါကျရင် version check ကြည့်အောင်ဘယ်လောက်ဖြစ်သွားလဲအဲ့တော့ကျွန်တော်တို့ဒီဘက်ကနေပြီးတော့ network ကိုပင်ထားချင်မယ် 192.168.253 ပင်ထားမယ် network က down ပါပြီနော် firmware update လုပ်ပြီးတာနဲ့ down ပါပြီအဲ့ဒါပြန်တက်လာတဲ့ခါကျရင်ကျွန်တော်ပြန်ဝင်ကြည့်မယ်ခဏနေနော်ပြန်တက်လာတဲ့ချိန်ကြီးခဏစောင့်မယ်ပေါ့နော်